ကျွန်မရဲ့အဝတ်ဘီကိုဖွင့်ရင်ပန်လေးအင်ဂျီအများကြီးရှိတယ်။ပန်ရောင်လည်းကြိုက်တယ်။ပန်ရောင်နဲ့ပန်ပူကြိုက်တယ်ပေါ့။သူကမြန်မာဥစ္စာကိုသူဘယ်လောက်ထိသူကြိုက်တယ်လဲဆိုလို့ရှင်တော့။အော်စတြေးလျမှာရှိတဲ့လူတွေကိုလည်းမိတ်ဆက်ပေးတာ။မြန်မာဥစ္စာအရင်လှလို့မဖြစ်ချင်ဘူး။ အိမ်မှာမြန်မာဝတ်ဆောင်အများကြီးရှိတယ်နော်အာဒီမှာရဲ့ခဘယ်အန်ဆွေတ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 န်
I think we have to buy another cup. Now the could be your way, yeah, old man. Australia mala amyai shi de no. Jumai ema amyai. Bolo bi mala. Dilau. Shi de. Jumai ema. Ma phet chin u. Ma phet chin u. Ma phet chin u. Da ba ma how navy. Fashion ma phet daw u. Da ba ma chai lo ma phet daw u. Ma phet de u. Myanmar ka piro India ka la shi de. Mizoram ka. Memories, there's, I have so many memories tied to all of my dresses. Mitasu dwe lesson, jamako lesson pe de, rajang, ayam precious pye de no, the katli le, gle le, jamako kun, lesson pe de, prahita chao ka kle ma ko le sam pe da ara chao ma pye chin bu ayan special phit da ara de khu pi lo myama au asa ayan hla lo ma pye chin bu chin ma ye a would be o phun yan pan le ng a myai shi da a lo mye jai da ตั้งยองเลยใจเด้อตั้งยองเนี่ยปั้นปูใจเด้อบ่ตัวบ่มีว่าสงกูตูบ่ลောက်ที่ตูใจเด้อเลยโซลูชั่นเนาะคนน่ะตูเปล่าดูမျိုးบ่อะหมายเว้ยปี่นี่สิกูอะยังปี่นี่เด้ปี่ดอตัวต่อบีโอตะคู่ทับไว้อย่างแม้เด้เต็งทาบ่ใจไอ้ดอบลูแล้วโซดอตูอ่ะตูกูได้เนี่ยยังใจเด้ตะจองออสเตรเลียมาชื่อเด้ลูเดียวนี่ไม่เสร็จไปดา အဲ့လိုမျိုးအရန်မကြည့်အရန်ဝတ်လို့ကောင်းတယ်ပေါ့နော်သူပေ့စ်တစ်ခုတောင်သူလောက်လိုက်သေးတယ်ဒီအဲပြီးလို့ရှင်တော့တခါတလေကြာလို့ရှင်တော့လေအများကြီးပဲအဝတ်စားတွေလေမြန်မာအဝတ်စားတွေဒီလောက်ဒီဩစတြေးလျဘောပို့ပြီးတော့အဲ့လိုမျိုးပေါ့ပို့ပြီးတော့ဟိုဟာတချို့တွေကမှားကြတာပေါ့နော်ကျွန်တော်ညီမတွေလည်းမှားတယ်လေမှားတော့လည်းအထဲ 25လေဘလောက်တိမမဝစားကိုသူကြိုက်လဲဆိုရှယ်လိုမျိုးလို့ဝတ်ခိုင်းစေခြင်းတယ်ပြီးလို့ရှင်တော့ဈေးကိုသူသွားတာတနေကုန်အဲ့ဒီဆိုမှအိမ်မှာမရှိဘူးစီထဲမှာအဲ့ဒီချုပ်ပေးတဲ့အမနဲ့လေမြောက်သားသွားပြီးတော့ဝယ်ကြတာဝယ်ပြီးအဲ့လိုမျိုးဈေးတွေဟိုဈေးတွေရောက်ဒီဈေးတွေကျွန်တော်မရောက်ဘူးတဲ့နေရာတွေသူကုန်ရောက်ခဲ့တယ်အဲ့လိုမျိုးပေါ့အဲ့တော့သူကအရန်ချစ်မြတ်နိုးရုံတည်တယ်မကသူတို့
ပြမြမပုံစံတွေလေးအဲ့တော့ကတော့မြမပုံစံတစ်ထပ်သေးတော့မဟုတ်ဘူးအဲ့ဒီပုံစံပေါ့အဲသူကဝုတ်ပြီးတော့အယောင်တောက်တောက်ကြီးကျွန်တော်တက်ပုံတော့တွေ့လိုက်သေးတယ်သူကပြောပြတာဒီဒီဟာတဲ့သူကိုယ်တိုင်ချုပ်ပေးတာတဲ့သူတငယ်ချင်းတွေရောတဲ့ဘောနော်အဲ့ပုံလေးလေးရှိတယ်နောက်ကျအဲ့ပုံလေးလေးထည့်ချင်ကျွန်တော်ပို့ပေးလိုက်မယ်အဲ့ပုံလေးလေးသူချုပ်သူကိုယ်တိုင်ချုပ်တဲ့ဟာလေးရှိတယ်အ
set yong ni ta ma ka bu tu ko lai ma chauk khe pi lo wit khe de tu ti ngai chin ni de le tu chauk pi de pi lo shin na le ta cha lu de le myanmar wo song ko chin myin no aw le tu wa lou pi de wa a di ha li ya hla de da li ya hla de di ha li la wa lu wit da eh a phong san le ba okay tu ra yang ko myanmar wo song ko ta myet no da ba okay ချုပ်ပေးတယ်ဆိုတော့ကိုယ်တိုင်ချုပ်ပေးခဲ့တော့ငါဆိုရင်ဟောတငယ်ချင်းတွေစီကဘယ်လိုမျိုးလေးတွေပြန်ပြောလဲမြန်မာဝတ်စုံလေးတွေပေါ့ကြီးစုံမြိုက်တင်ပါတယ်လို့ပြောတယ်အာ ဒါပေမဲ့ကောင်းကောင်းမချုပ်တတ်ဘူးအာဒါပေမဲ့အာအော်စတြေးလျမှာအဲ့လိုမျိုးအာမယုံဘူးမရှာတယ်ရှင်စိတ်ခက်လားချုပ်ရအာမခက်ဘူးဒါပေမဲ့ ใช่ใช่ใช่ยามอ่ะใช่ไม่ใช่รู้สึกอ่ะช่องลงไม่เอาแต่แม้แต่ก็เลยจะมาใส่ตัวแหละอะเจ้าอ่ามิสเทคมาแล้วยังอ่าอะไรไม่เอาแบบทาแค่อะไรไม่เอาลงแต่แล้วเจ้าไม่มาแล้วพี่รอในได้มาเช่า အမြင်နဲ့ချုပ်တယ်ချုပ်တတ်တယ်တမခုအဆက်ချုပ်ဆက်ချုပ်ဘယ်လိုပြောမလဲဆိုရင်မရှင်အိမ်မှာမရှိတော့ဘူးအမေအိမ်မှာရှိတယ်အော်ဩစတြေးလျာရောက်ရင်ဆက်ချုပ်တယ်အာ like ကလေးလေးအတွက်အာဘယ်လိုခေါ်လဲကောင်းစီကျိုးကောင်းစီကျိုးချုပ်နေပြီ ตําแหน่งแม่มามาซอยเมชินเมชิวอะไรจังไม่ไม่ชอบดอกไม่ชอบดอก but for my birthday ตัวมวยนี่ตัวตองนี่ล่ะมวยนี่จะอัจฉุเสวยไปบาลูตูตองนี่มวยนี่เลยซะ lucky lucky he missed my birthday because I was in Australia he has more time ဝယ်ပေးမှာပါဝယ်ပေးမှာပါအချက်ဆက်ဝယ်ပေးမယ်